မရိမှုကျွလွန်ခံရတဲ့သူအများစုဟာတရားရင်ဆိုင်ဖို့ကြောက်ရွံ့နေတယ်လို့တက်ငယ်မရိသေတံပေးရေးလှုပ်ရှားသူအဖွဲ့တချို့ကဝေဖန်လိုက်ပါတယ်ဒီသတင်းအပြည့်စုံကိုတော့ဆိုးဦးစောကတင်ဆက်ထားပါခင်ဗျာမရိမှုကျွလွန်ခံရသူတွေဟာတရားဥပဒေအရရင်ဆိုင်ဖို့ကြောက်ရွံ့နေတဲ့အတွက်မရိမှုကျွလွန်သူတွေကိုထက်မှန်ကျွလွန်မှုအပြည့်ရရောက်နေတယ်လို့တက်ငယ်မရိကျွလွန်သူတွေကိုသေတံပေးရေးလှုပ်ရှားမှုပြုလုပ်နေသူတွေကပြောပါတယ်အမှုဖြစ်စဉ်တွေကိုလေ့လာတဲ့စစ်တမ်းတွေအရသိရတယ်လို့ပြောပါတယ်နေမရင်းနေဆိုတာဟိုးလူတွေနဲ့ပေါင်းများပါလားရှိဘို့တော့လေဒီအလောက်ခံရတဲ့သူတွေဒီတက်ပညာရေးမှာချွတ်ခဲ့တဲ့သူတွေဖြစ်တယ်ငွေကြေးမှာချွတ်ခဲ့တဲ့သူတွေဖြစ်တယ်နောက်ပြီးကျတော့အဓိကကတော့သူကတရားရုံးလို့ရဲစခန်းလို့ကြောက်တဲ့သူတွေဖြစ်တယ်အဲ့လိုမျိုးဖြစ်တာဖြစ်တဲ့အတွက်ဖြစ်ရှင်းနိုင်တဲ့နေရာမှာကျူးလွန်ခံရတဲ့သူကအားနည်းတယ်အားနည်းတော့အားနည်းတော့ဒီအမှုတွေကပပျောက်ပပျောက်ပုံတဲ့ချိန်မှာမရင်းသမားတွေကမဖြစ်လာလဲဆိုလို့ရှိရင်ပို့ပြီးတော့အတင်းရဲလာတယ်ပေါ့နော်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့ထုတ်ပြန်တဲ့သတင်းအရရန်ကုန်တိုင်းဒေသကြီးအတွင်းမှာ2016ခုနှစ်ကမရိမှု229မှုဖြစ်ပွားခဲ့ပြီးတော့2019ခုနှစ်မှာတော့290မှုထိဖြစ်ပွားလာပါတယ်။လက်ရှိဖြစ်ပေါ်နေတဲ့မရိမှုတွေမှာအရရောက်ပြီးသားအမျိုးသမီးတွေထက်ကလေးငယ်တွေကိုပြစ်မှတ်ထားကျူးလွန်နေတာတွေ့ရတဲ့အတွက်အရဖက်အဖွဲ့အစည်းတွေအနေနဲ့တက်ငယ်မရိကျူးလွန်သူတွေကိုသေတံပေးရေးလှုပ်ရှားတာတွေပြုလုပ်နေတာပါ။ကလေးတငယ်တွေမရိမှုကျူးလွန်ခံရနေတာတွေကိုဥပဒေအကြောင်းအရအပြည့်အဝကာကွယ်ပေးဖို့လိုအပ်နေတယ်လို့ဆိုပါတယ်။ဒီကလေးတွေဒီဆက်ကဆက်ကနေ့စဉ်ရက်ဆက်ဒီပါတော့ကလေးငယ်မရိမှုတွေဖြစ်ပေါ်လာတဲ့နဲ့ပတ်သက်ပြီးတော့ကလေးငယ်တွေကိုဥရေကြောင့်ကာကွယ်ပေးရမယ့်လူတွေမကာကွယ်နိုင်ခဲ့တဲ့ဖဏမကြီးတို့တော်တတန်ရောအခုဒုတိယကြီးတို့တော်တတန်ရောဒီနေ့တိုင်းပြည်ကိုတာဝန်ယူတဲ့လူတွေရောကလေးငယ်တယောက်ရဲ့ဘဝပြတ်တိုင်းကလေးငယ်တယောက်ပန်းကောင်းချွေတိုင်းအဲ့ဒီဒီနေ့နော်တာဝန်ရှိတဲ့လူတွေအားလုံးမှာနော်ကြီးမားတဲ့တာဝန်ရှိပြီးတော့နောက်တစ်နေ့မှာဒီတာဝန်တွေကိုသူတို့ယူရလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်။အသက်16နှစ်အောက်ကလေးတငယ်တွေအတ္တမပြုကျင့်ခံရတဲ့အမှုတွေကတော့2016ခုနှစ်ထက်2019ခုနှစ်မှာ226မှုတိုးလာနေတာပါ။2019ခုနှစ်အတွင်းတက်ငယ်မရိမှု898မှုဖြစ်ပွားခဲ့ပါတယ်။တက်ငယ်မရိမှုအများဆုံးဖြစ်ပွားခဲ့တာကတော့ရန်ကုန်တိုင်းအတွင်းမှာဖြစ်ပြီး198မှု၊ဒုတိယကတော့ AR တိုင်းမှာဖြစ်ပြီး156မှုနဲ့မန္တလေးတိုင်းအတွင်းမှာတော့108မှုနဲ့တတိယအများဆုံးဖြစ်ပါတယ်။ကျမဆိုယူဇော်ပါရှင်။